ဒီနေ့ပေါ့နော် Riyadi ရဲ့ဒီနွေရသည်အပူတန်းနဲ့တင့်မိသားစုကျမ်းမာရေးဆိုရယ် talk show လေးမှာပေါ့နော်နန္ဒာဒီနွေရသည်မှာစားတင့်တဲ့အစားအစာလေးတွေပြီးတော့နွေရသည်မှာဒါအချက်ပြုတ်လုပ်တဲ့အခါမှာဘလို့အချက်မျိုးလေးတွေကိုစောင့်မြန်ရှောင်ရယ်လုပ်ရမလဲအချက်တွေကိုမျှပေးဖို့အတွက်ဒီကိုရောက်ရှိနေတာဖြစ်ပါတယ်။ဒီဓာတ်တွေအများဆုံးဆောင်ရှောင်းတဲ့အခါမှာ common solution တော့ဘောတော့တရက်ကိုရေးတက်လိတာပေါ့နော်။ဆိုတော့ဒီလိုကာလမျိုးမှာဆိုရင်ဓာစားရည်ကိုပါတရက်ကိုဘလောင်းလောင်းတောက်ပေးရမယ်။ချွေးတွေတအားထွက်တယ်ဆိုရင်ရေးပဲတည်တံဖြည့်လို့မရ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောချွေးထွက်လိုက်တဲ့အချိန်မှာချွေးကိုရက်ကြည့်ဘူးလားအခုစတင်ပြီးတော့ပါတာပထမဦးဆုံးပြောတော့ဆင်အားနေပြီးတော့နွေရသည်မှာဘယ်လိုမျိုးနဲ့ပတ်သက်ပြီးတော့ဗောနောကျမကြီးနဲ့တက်ဆိုင်တဲ့အကြောင်းအရာလေးတွေကိုပြပြပေးသွားမယ်အရင်ဆုံးဆင်အားနေပြီးတော့ဆက်ပြီးတော့ဆွေးနွေးပေးပါအောင်ဗျအပူချိန်အရင်တက်လာပြီဆိုရင်ဘာဖြစ်လဲဆိုတော့အပူရှက်တဲ့ပြဿနာစဖြစ်တယ်အပူရှက်ပြီဆိုတာနဲ့သူကသတိလစ်ဝါတဲ့အခြေအနေတွေဖြစ်သွားနိုင်သတိလစ်ဝါတဲ့ရေလက်ခဏကောအရင်တကူလုံးပူနေမယ်ခေါင်းတွေကိုက်လာမယ်ချွေးတအားထွက်ပြီးတော့သတိလစ်ဝါမယ်ဒါပေမဲ့အပူရှက်တဲ့သူတွေမှာခဏကောကြီးကအရင်ပူနေပေမဲ့ချွေးလုံးဝမထွက်နိုင်တော့ချွေးမထွက်တော့ဘာလို့ချွေးမထွက်တော့လဲဆိုရေတက်တယ်မရှိတော့လို့အဲ့တော့ချွေးမထွက်တော့တဲ့နောက်မှာတော့ခုနအပူရှက်တဲ့ပြဿနာဖြစ်တယ်အပူရှက်တဲ့ပြဿနာဖြစ်တဲ့အချိန်မှာမှရေနဲ့တက်စားတက်ကိုထပ်ပြီးတော့မပြည့်နိုင်ဘူးဆိုရင်အသက်သေးတဲ့အထိဖြစ်နိုင်အဲ့တော့နေရီခုရန်ကုန်ကတော့ဒါအာကြီးအစိုးရကြီးမဟုတ်ပေမဲ့အရန်ပူတဲ့နေရာတွေရှိတယ်အထူးသဖြင့်တော့မြန်မာနိုင်ငံအလဲပိုင်းနေပေါ့နော်မကြာခဏဆိုသလိုအပူရှက်ပြီးသေတဲ့ပြဿနာတွေတွေ့ရတယ်အပူရှက်တဲ့ပြဿနာသေတတ်ပါတယ်အဲ့ဒီဟာကိုကျွန်တော်သတိထားမှရဒါကတော့အရေးပေါ်ဖြစ်တဲ့ပြဿနာပေါ့နော်အဲ့တော့အပူမရှက်ခင်မှာကျွန်တော်တို့အရင်ဆုံးသိတယ်။ဘာလဲဆိုတော့သူကနေလို့ထိုင်လို့မကောင်းတော့ဘူးပေါ့နော်။ညီးစစ်စီဖြစ်လာတယ်၊ခေါင်းတွေကိုက်လာတယ်၊ချွေးမထွက်တော့ဘဲနဲ့လေချောင်းတွေခြောက်လာတယ်၊အာတွေခြောက်လာတယ်၊သတိလစ်ချင်တယ်လို့ဟိုရင်းနေတလက်လက်တုံလာတယ်။စသဖြင့်ဒီလိုမျိုးချက်လက်တွေစဖြစ်နေပြီဆိုရင်နေပူထဲမှာဆက်မနေနဲ့တော့အမြန်အရိပ်ထဲကိုသွားရေတက်တဆာတစ်ခုခုကိုကျွန်တော်ပြန်ပြီးဖြည့်တင်မှရ။မဟုတ်ဘူးဆိုရင်တော့အသက်သေးဆုံးတဲ့အထိဖြစ်နိုင်။ဒါကတော့ဟိုအပူကြောင့်ဓာတ်ရိုက်ဖြစ်တဲ့ကိစ္စတွေတွယ်ဝိုက်တွေဖြစ်ပြီးတော့တွယ်ဝိုက်ပြီးတော့ဖြစ်တဲ့ကိစ္စတွေလည်းရှိတယ်ပထမဆုံးကစိတ်တူတာစဉ်းစားကြည့်ကြည့်ပူတာနဲ့စိတ်တူဟာအိမ်မှာဆိုရင်မီးပြတ်တာနဲ့စိတ်တူအဲ့ဒါပူတော့စိတ်တူတယ်စိတ်တူတဲ့နောက်မှာစိတ်ပိုင်းဆိုင်ရာတွေပါပြဿနာရှိတယ်ပေါ့စိတ်တူတယ်စိတ်တက်ကြတယ်ဒေါသထွက်တယ်သမီးစားရဲဆိုအတွဲရနဲ့မကြာခဏဆိုပြီးပြဿနာတက်တယ်နော်ဒီလိုမျိုးတွေဖြစ်တယ်ဆိုတာကဒါအပူကြောင့်ဖြစ်တာတွေပဲအဲ့တော့အဲ့ဒါတွေဖြစ်တယ်နောက်တစ်ခုကကျတော့တခြားတွယ်ဝိုက်ပြီးတော့ဖြစ်တဲ့ပြဿနာတွေရှိတယ်ခုနပြောဝမ်းပြတ်ဝမ်းလျှောတာတွေသတ်ပြန်ဒီလိုဟာမျိုးတွေလည်းဆက်ပြီးဖြစ်တယ်ပြောရရင်တော့အများကြီးပဲဒါပေမဲ့အဓိကပြောချင်တာခုနပြောတဲ့ပူရှက်တဲ့ပြဿနာဒါကိုကျွန်တော်တို့ဟိုသတိကောင်းကောင်းထားမှရကြဒါကတော့တွေ့ရဒီမှာဖြစ်တည်ဖြစ်တာရှိတဲ့ပြဿနာတွေပါဟုတ်မနေ့ဆိုရင်ကျွန်တော်သတိထားခြင်းမနေ့10နာရီရနေပြီးတော့ညနေ4နာရီလောက်တိကအရန်ပူတဲ့အချိန်ပေါ့အခုလိုအချိန်ပေါ့နော်ဒီလိုအချိန်ဒီမှာကျွန်တော်တို့ကတက်နိုင်တဲ့များအပြင်မထွက်နဲ့ပေါ့နော်ဒါကတော့ဟိုဟာဖြစ်တဲ့အပြင်ထွက်ရတဲ့သူဆိုရဲသူဆိုရင်လည်းအရင်တော့လိုမျိုးမတော့ပြီးသလွယ်ပဲဆိုပြီးတော့စီမင်းလိုထွက်နေလို့မရဘူး။ ठी လေးတော့ယူပါပါ။နော်။ ठी လေးတစ်ချောင်းတော့အများအန်းဆောင်သွား။ ठी တစ်ချောင်းကတော်တော်ဟိုစကားပြောတယ်ပေါ့နော်။မယုံရင်ဒီနွေရဒီနေပူထဲမှာတောက်လျှောက်သွားကြည့်လိုက်။10မိနစ်လောက်နန်းလျှောက်တာ ठी ပါတာနဲ့မပါတာနဲ့ကြာမှာတိုက်အရန်กว่าတယ်။အဲ့မှာ heat stroke တွေခုနပြောတဲ့အပူရှက်တဲ့ကိစ္စတွေအရန်ဖြစ်နိုင်တယ်။အဲ့တော့ပြင်ထွက် ठी ဆောင်လဲ။နောက်တစ်ခါအင်ကြီးဝက်ဆောင်ပုတ်ပုတ်ပပလေးဝက်။အမမွေဖဲတော့မသွားနဲ့ပေါ့။ဒါပေမဲ့နည်းနည်းပပခြိသားလိုမျိုးပုတ်ပုတ်ပပလေးဝက်နည်းနည်းခုအတွက်ဒီအချိန်မှာ main ကလေးတွေအတွက်ကဒါအကောင်းဆုံးပဲအိမ်မှာပေါ့နော်အိမ်ကတချို့မိသားစုတွေဆိုအိမ်ကကြက်တယ်မလားအရင်က main ကလေးတွေကိုဗောင်းမီတို့မွေးရဘူးအိမ်ကြီးဟိုကမွေးရဘူးညာစသဖြင့်ဖြစ်တဲ့အချိန်မှာဒီလိုချေအကောင်းဆုံးပဲဒီအချိန်မှာကိုမိဘတွေကိုရဲ့အိမ်ကိုပြန်ပြောဖို့အတွက်အကောင်းဆုံးပဲဆရာမှားထားတယ်အိမ်ကြီးပုတ်ပုတ်ပပဝက်ပါလို့ဆိုရင်ကြိုက်တာဝက်လို့ရတယ်ဒီချေကဟုတ်ပြီနော်ကြိုက်တာဝက်လို့ရတဲ့အချိန်ဖြစ်တယ်ကြိုက်တယ်လို့အိမ်ကိုပြောလို့ရတဲ့အချိန်ဖြစ်တယ်အဲ့တော့ဒီချေကအကောင်းဆုံးပဲအဲ့တော့ပုတ်ပုတ်ပပဝက်နောက်ခုကကြတော့အပြင်ကိုထွက်တဲ့အခါမှာကျွန်တော်ရေဘူးလို့မျိုးတဆားဘူးလို့မျိုးဥမာဒီလိုမျိုး riot ဒီလိုဟာမျိုးပေါ့ဒါဆိုသူဆိုလွဲတကူဆောင်သွားလို့ရတယ်သူကကောင်းတာတစ်ခုကတော့ခုနပြောတဆားလိုက်ဖြုံနေပြမလို့တော့ပေါ့ဒါကတော့ကောင်းတာပေါ့ဒီလိုဟာမျိုးအပြင်ထွက်ရင်သူတကူကိုချွေးထွက်ကြတာပဲ right ချွေးထွက်တဲ့အခါကျရင်ဘသူကနေပြီးတော့ရေတံဘူးဝင်ပြီးတော့တောက်တဲ့ဆိုတာဒါတော်တော်ရှားတယ်တော်တော်များတောက်ကြတယ်ဘာလို့ဈေးအပြင်ပိုင်းစသဖြင့်သွားနေတဲ့လှုပ်ရှုပ်တာပေါ့အောင်နေတောက်ဖြစ်ကြအဲ့တော့အိမ်ရနေပြီးတော့ယူသွားလိုက်အဲ့ဒါဆိုရင်တော့ပူပြီးတော့ကောင်းတာပေါ့အဲ့လိုမျိုးတွေတော့နောက်တစ်ခုကကျတော့ခုနပြောတဲ့ heat stroke ရဲ့ signs တွေကျွန်တော်ခုနပြောတဲ့အပြင်မှာအကြာကြီးမနေနဲ့နေပူထဲမှာအကြာကြီးမနေနဲ့
ချွေးရမ်းထွက်ပြီဆိုရင်နောက်ကနေတဆောင်းเนาะတဆောင်းချွေလိုက်ပြီးဖြည့်อ่ะတဆောင်းချွေလိုက်ပြီးဖြည့်อ่ะအဲ့လိုမျိုးတွေရှိอ่ะအဲ့တော့အပြေကိုတက်နိုင်တော့တော့မသွားနဲ့သွားရဲဆိုရင်လည်းခုနပြောတဲ့အချက်လေးတွေကိုသတိထားပြီးတော့သွားအဲ့ဒါဆိုရင်တော့ပြဿနာမရှိလောက်မဟုတ်ရင်တော့အပူကြောင့်ဖြစ်တဲ့ပြဿနာတော်တော်ကြီးလေးအခုဆရာပြောတော့တဲ့အကြောင်းအရာတွေမှာဟောဒါမေမေတို့မောနေနာတို့တော့ဖော်လို့ကနေပါပြီးတော့ဘာများပြောချင်တာရှိလဲနားထောင်ပါတကယ်လည်းဗဟုသုတရတယ်ပြီးတော့အကြိုက်ဆုံးကတော့ကိုကြိုက်တဲ့ဟာကိုဝစ်ပြီးထွက်လို့ရတယ်ဆိုတဲ့အချက်ပေါ့နော်အဲ့တော့အိမ်မှာအခုချိန်ကစာပစ္စည်းနံပါတ်သုံးပြီးတော့ဒါကိုကြိုက်တဲ့ခါကိုဒါဆရာပြောထားတယ်ပေါ့အားကြောင့်ဟိုနေဒီလိုဝင်ပြီးထွက်ပါတယ်ပေါ့အဲအဲ့လိုမျိုးလုပ်လို့ရတယ်ကျွန်တော်ဝင်ဖို့ပြောတဲ့ချိန်တိုင်းမှာဟာတို့ရသည်လုံးလုံးကျွန်တော်ဝင်ဖို့အတွက်ပြောထားတယ်ပေါ့အဓိကပြောလို့ရတယ်ဟုတ်အဓိကတော့ပေါ့နော်ပေါ့ပပါလေးနဲ့ဒါအခုလိုမျိုးခြေသားလေးတွေပေါ့နော်ဆရာအဲ့အမျိုးလေးတွေဝင်တော့ကိုကောင်းမယ်နော်ဒီနွေရာသီအပူဓာတ်နဲ့တင့်မိသားစုကျမ်းမာရေးဆိုရယ် talk show လေးမှာပေါ့နော်နနာဒီနွေရာသီမှာစားတင့်တဲ့အစားအစာလေးတွေပြီးတော့နွေရာသီမှာဒါအချက်ပြုတ်လုပ်တဲ့အခါမှာဘလို့အချက်မျိုးလေးတွေကိုဆောင်ရရှောင်ရလောက်ရမလဲအချက်တွေညပဲပို့အတွက်ဒီကိုရောက်ရှိနေရဖြစ်ပါတယ်နွေရာသီကကြတော့ပေါ့နော်တအားကိုအပူဓာတ်ပြင်းတဲ့အတွက်ကြောင့်မို့လို့နနာတို့ကအစားအမားခံလို့မရဘူးပေါ့နော်အဲ့တော့နွေရာသီမှာဒါအချက်ပြုတ်စားတောက်တဲ့အခါမှာတကယ်ကို view ဆိုက်ရမယ်ဘလို့ view ဆိုက်ရမလဲဆိုရင်ဒီအစားတောက်ကိုလည်းနွေရာသီနဲ့တင့်လျော်တဲ့အစားတောက်ကိုပဲနနာတို့ကစားရမယ်ပေါ့နော်ဒါဥပမာနနာတို့နွေရာသီမှာချွေးထက်တဲ့အခါကျရင်ဒါဆုံးရှုံးသွားတဲ့ရေဓာတ်တွေစားဓာတ်တွေဖြည့်ပေးဖို့အတွက်ဒါတစားဖြော်ရည်တွေကိုတောက်တင်တယ်ပြီးတော့နောက်တစ်ခုကအုံစိမ့်ရည်လေးတွေတောက်တင်တယ်ပေါ့နော်ပြီးတော့ရာသီဘောတတိဝလံလေးတွေကိုဒါစားပေးတင်ပါတယ်ရှင်ပြီးတော့နောက်တစ်ခုကကျတော့နွေရာသီမှာချက်ပြုတ်တဲ့အခါမှာပေါ့နော်အဒါအိုးဖက်ပကံတွေကိုကင်တွေတဲ့အခါမှာတန်းတန်းရှင်းရှင်းနဲ့ကင်တွေဖို့လိုတယ်ဘာဖြစ်လဲဆိုတော့နွေရာသီရဲ့ဒါအပူဓာတ်ကပေါ့နော်ဒါဘက်တီးရီးယားတွေပေါက်ပွားဖို့အတွက်အကောင်းဆုံးအချိန်ဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မို့လို့ဒီဟင်းချက်မယ်ဆိုရင်လည်းဒါချက်ပြည့်တဲ့ဟင်းကိုတေချာလေးထားတော့တင်တယ်။အာပြပြဆိုရင်ဒါခတ်တဲ့အခါမှာအစားပေါ့နော်။တန်ရှင်းတဲ့ဇွန်းနဲ့ခတ်တာမျိုးရအစားလုပ်တင်ပါလိမ့်ရှင့်။ဘောဘာပြောချင်တာရှိလဲ။ကတော့ဆရာရေဓာတ်တွေအများဆုံးရှုံးတဲ့အခါမှာပုံမှန်ဆိုရှင်တော့တရက်ကိုရေတလီတာပေါ့နော်ဆိုတော့ဒီလိုကာလမျိုးမှာဆိုရင်တစားရေကိုပါတရက်ကိုဘယ်လောက်လောက်တောက်ပေးရမလဲ။ဟဲ့နဖို့တိကျတာလေ baby ဆရာ။ပရိသတ်တွေမမေးခင်ကျွန်တော်တို့ပုံမှန်ကတော့ကျွန်တော် recommend လုပ်တာကတော့ပေါ့နော်တနေ့ကိုရေ2လီတာ3လီတာ2လီတာနဲ့3လီတာလောက်ပေါ့အထူးသဖြင့်တော့ဒီလိုလိုရာသီမှာဟိုစံနှုန်းကတော့ဘာလဲဆိုတော့ဆုံးရှုံးသမျှပြန်တောက်တော့ချွေးထွက်များလေလေရေကိုတောက်ရတယ်ရေနဲ့တစားပါအခုကျွန်တော်သတိထားရမှာလေချွေးထွက်တဲ့အချိန်ချွေးတွေကျန်းထွက်နေပေါ့ချွေးတွေတအားထွက်နေဆိုရင်ရေပဲတည်တံ့ဖြစ်လို့မရဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောချွေးထွက်လိုက်တဲ့အချိန်မှာချွေးကိုရက်ကြည့်ဘူးလားမဆမ်းဘူးဆရာအခုကြီးနေတဲ့နေရာမှာချွေးကိုနည်းနည်းဆမ်းတတ်ဖို့ရတူရှိလားချွေးကိုရက်နေလို့တော့တင်းကြားတယ်ဟုတ်ပုတ်တော့မသိဘူးစံကြည့်ရလို့လည်းမဟုတ်ဘူးတော့တစလို့ချွေးရမ်းထွက်ရင်ဟိုတရွှေ့ပိုင်းကြမ်းကိန်းပါဇက်တွေဝင်သွားတဲ့အခါကျတော့ရှိပါတော့တော့အဲအဲကွက်လေးရှိတယ်ပါအားကစားရပိုင်းလုံးတဲ့ချိန်ဆိုဒီတိုင်းချွေးရစီးကြပြီးရောလေပါဇန်နာရောက်သွားတယ်နည်းနည်းငန်းဟုတ်တယ်တော့တစ်ခါလေးအားကစားလို့ရတော့မသိမသာဟုတ်တယ်ငန်းနဲ့ရတာရှိတယ်ဟုတ်တယ်မောက်ပြောမှသတိဟို Riyadi တစားကြတော့သူကကြတော့ဒါရေတက်ဖြစ်တစားဖြော်ရေပေါ့နော်။အာနန္ဒာတို့ကဒီလိုမျိုးနွေရသည်ပူတဲ့အခါမှာဒါချွေးထွက်သွားတဲ့အခါမှာရေတက်ပဲထွက်တာမဟုတ်ဘူး။ခန္ဓာကိုယ်ထဲမှာရှိတဲ့စားဓာတ်တွေလည်းဒါဆုံးရှုံးမှုဖြစ်တယ်ပေါ့နော်။အဲ့ဒါကြောင့်မို့လို့ဒါဆုံးရှုံးသွားတဲ့စားဓာတ်တွေကိုပြန်ပြီးတော့ဖြည့်ပေးဖို့အတွက်ဒီ Riyadi လိုမျိုးပေါ့နော်။အာတစားဖြစ်ဖြော်ရေတွေနန္ဒာတို့ကတောက်ပေးတင်ပါတယ်။အာဒါမှဒါခန္ဓာကိုယ်ကဒါဆက်ပြီးတော့လန်းလန်းဆန်းဆန်းရှိနေပြီးတော့ပေါ့နော်။ဒါကျမရင်လည်းညွတ်မှာပေါ့နော်။ပေါ့နော်ဒါပေါ့ပေါ့ပပါလေးနဲ့စားလို့ကောင်းမဲ့ဟာလေးပေါ့တွေရာတီကြတော့လေတအားကြီးဤတဲ့ဟာရေဟိုစားရတာမကောင်းပေါ့နော်အဲ့ဒါကြောင့်မို့လို့အာဒါနနာတို့ချမင်းမိန်စီမဲ့အစားအစာလေးတွေဥပမာငါးလေးနဲ့ချင်မောင်လေးနဲ့ရောချက်ထားတာမျိုးလေးတွေပြီးတော့အသားနဲ့ဟင်းသီးဟိရွက်ကလေးတွေဒါရောချက်ထားတယ်ဒါချမင်းမောင်လို့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးဆိုရင်တွေရာတီနဲ့လိုက်ဖက်တယ်ပြီးတော့ချက်ရပြုတ်ရတယ်ဒါအလုံးရှုပ်တက်တာပါလေရှင်ဟိုစနေပရိသတ်ကြီးလည်းအားလုံးအာနနာစကစ်ချူအားပေးနေတဲ့အချက်လိုက်နေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးအချိန်ပေးပြီးနားထောင်နေတဲ့ကြောင့်ကျေးဇူးတင်ပါတယ်ရှင်ဆက်ပြီးလည်းအားပေးတတ်ပါအောင်နော်ရောယာဒီရှိတယ်ဟုတ်ကဲ့ပါရောယာဒီရဲ့ဒါနေရာဒီအပူလည်းနဲ့တိတောင်းစုချမ်းပါရေပေါ်ထားတဲ့ဗီဒီယိုအခုစီစဉ်ရတော့တာ
လာရောက်ချင်အားမကြတဲ့မိဘပြည်များအတွက်ဒါနန္ဒာကစ္စန်တွေပြီးတော့ကျွန်တော်တို့ကလည်းနားနေပြီးတော့မုံလုံးရဲ့ပေါ်စတူဒီယိုပေးနေတာဖြစ်ပါတယ်။ဒါကြောင့်မို့ဆေးပြေလာတဲ့မိဘပြည်များကျွန်တော်မတော့ဆောင်ရလို့ဆိုရင်လာရောက်ပြီးတော့စတူဒီယိုကိုဆောင်ရွက်ဖို့လည်းပြင်ပါပါတယ်။ဟာမာရီယာမာရီယာကျွန်တော်ဆိုင်တယ်ဒီလိုမျိုးတွေပါတယ်။ဒီအောင်ရဲ့ဆွေးနွေးပွဲတွေကရင်းနှီးတဆဆုံးဖြတ်နေတယ်။ကျွန်တော်ကလည်းပြည်နေပြီ။ဒီပေါ်ရစ်လိုအဖြစ်နေပြီ။ဒီလောက်စုနဲ့အမြဲရှင်နဲ့အားပေးနေတယ်လို့ Royalty တီးတော့အပြည့်ဒါစားဖို့တောက်ကြ။ဘာမှတော့အချို့ဘူးပုံစံတော့မရှိဘူး။ဘယ်ကုစားအသက်တော့မရပါဘူး။